Le Bon Break တီမျက်ရည်လဲရွှဲဖြစ်သွားစေမယ်ဆာလာရဲ့မျက်ရည်တွေနဲ့ရေးတဲ့နှုတ်ဆက်စာအားလုံးပဲမင်္ဂလာပါခင်ဗျာ FA Red ဆုံကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်တချို့သောနှုတ်ဆက်စကားတွေဟာနားနဲ့နားထောင်ရတာမဟုတ်ပဲရင်ဘတ်နဲ့ခံစားနားထောင်ရတာမျိုးပါမွမ်မက်ဆာလာရဲ့နှုတ်ဆက်စာလေးဟာ Le Bon Break တွေအတွက်တော့တာမန်ကစားမတယောက်ရဲ့အသင်းပြောင်းရွှေ့ခြင်းကြီးညာချက်မဟုတ်ပါဘူးကိုဘွားရဲ့စေပိုင်းတစ်ခုဖြစ်ခဲ့တဲ့မိသားစုဝင်တယောက်ကဝေးရကိုထွက်ခွာသွားတော့မယ့်အကြောင်းရေးဖွဲ့ထားတဲ့မျက်ရည်စွန်းနေတဲ့အချစ်ဆွာလာတစ်စောင်နဲ့တူညီနေပါတယ်ဘောလုံးမိုင်းမှာကစားမတွေအသင်းပြောင်းကြတာရွေးပါပါဒါပေမဲ့ဒီလိုသွေးထက်အောင်မှန်ကန်လုံးပြီးနှလုံးသားကိုဓာတ်ရိုက်လာထီလုံးနဲ့နှုတ်ဆက်စာမျိုးကတော့ရှားပါလှပါတယ်လီဗာပူးဟာဘောလုံးကလပ်တစ်ခုတည်းမဟုတ်ပါဘူးဒါ passion တစ်ခုပါဒါကရာဇဝင်တစ်ခုပါဒါကစိတ်သက်ခွန်အားတစ်ခုပါဒီစာကြောင်းလေးဟာဆာလာတောင်လီဗာပူးဆိုတဲ့မျိုးလေးရဲ့အသက်သွေးကြောတဲ့အထိဘလောက်တောင်စီးမြောင်းဝင်ရောက်သွားခဲ့တယ်လဲဆိုတာကိုထင်ရှားဆုံးသက်သေပြနေပါတယ်ဒါပေမဲ့နိုင်ငံခြားသားကစားမတယောက်ဟာလီဗာပူးကိုလာရင်လာစာကောင်းကောင်းရမယ်အသင်းကြီးဖြစ်လို့ဖလားတွေရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့လာတဲ့ကြပါတယ်။ဒါပေမဲ့အီဂျစ်နိုင်ငံကနေလာတဲ့ဆာလာဟာအလုံသမားလူဒန်းစားတွေအဓိကနေထိုင်တဲ့ဒီမျိုးလေးရဲ့ဘယ်တော့မှအရှုံးမပေးတဲ့စိတ်ဓာတ်ကိုပြေးဝနားလည်သွားခဲ့ပါတယ်။သူကလီဗာပူးကိုအဆောက်အုံနဲ့ကစားကွင်းတွေနဲ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုလိုမမြင်တော့ပါဘူး။မျိုးဆက်တစ်ဆက်ကနေတစ်ဆက်လက်ဆင့်ကမ်းတဲဆောင်လာတဲ့ခံစားချက်ပြင်းပြမှု passion အမြဲတမ်းပြန်လည်နှိုးကြွနိုင်တဲ့ရာဇဝင် history နဲ့ပရိသတ်ရဲ့စိတ်ဓာတ်ခွန်အား spring တို့ကိုပဲမြင်လာခဲ့တာပါ။ဒါအသင်းအချာစီကိုဝင်းစင်ရုံတတ်တတ်မဟုတ်ပဲမျိုးရဲ့ဝိညာဉ်ကိုပါကိုယ်တိုင်ဝင်းစင်နိုင်ခဲ့သူတယောက်မှသာထွက်ကြလာနိုင်တဲ့စကားလုံးတွေဖြစ်ပါတယ်။ကျွန်တော်တို့ဟာအောင်ပွဲတွေခံခဲ့ကြတယ်။အခက်အခဲဆုံးအခြေအနေကိုအတူတူရင်ဆိုင်ကြော်ဖြတ်ခဲ့ကြပါတယ်။ဆိုပြီးတော့ဆာလာကဆက်ပြောပါတယ်။လူတယောက်ကိုဘယ်လောက်ထိချစ်တယ်လဲဆိုတော့အောင်မြင်နေတဲ့အချိန်တွေမှာတိုင်းတာလို့မရပါဘူး။အောက်ခြေထိထိုးကျသွားတဲ့အချိန်တွေမှာဘယ်လိုဖေးမခဲ့တယ်လဲဆိုတာကသာအခြေစစ်ပါ။လီဗာပူးပရိသတ်တွေဟာချန်ပီယံလိဖလားကြီးရလို့ဝမ်းသာမြေ့ကြချိန်မှာဆာလာနဲ့အတူရှိနေခဲ့တယ်လို့2018ခုနှစ်ဘောလုံးပွဲမှာဆာဂျီယိုရာမိုကြောင့်ဆာလာပခုံးပြုတ်ပြီးမျက်ရည်လဲရွှဲနဲ့ကွင်းထဲကထွက်သွားရချိန်မှာလည်းပရိသတ်ရဲ့ရင်ဘတ်တွေအတူတူကွဲကြေခဲ့ရပါတယ်။ဒါနဲ့ပတ်သက်ပြီးဒီကလပ်ရဲ့တစ်စိမ်တစ်ပိုင်းမှာမပါဘူးသူတွေအတွက်ကျွန်တော်မှရှင်းပြစရာစကားလုံးမရှိပါဘူးလို့ဆာလာကဆိုပါတယ်။မှန်ပါတယ်။ကိုဗစ်ကြောင့်ကြီးကာလမှာပရိသတ်မပါဘဲပရီးမီးယားလိဖလားကြီးကိုထီးကျန်စွာကံမြောင်းခဲ့ရတဲ့နာကျင်မှုတွေခြေစွမ်းကြာဆင်းနေချိန်မှာအချင်းချင်းယုံကြည်မပြတ်ပဲဖေးမခဲ့ကြတဲ့ခိုင်းတန်တွေကို FA ရဲ့မိသားစုဝင်တွေပဲနားလည်ကြပါလိမ့်မယ်။ဆာလာဆက်ပြောထားတာကခင်ဗျားတို့ကျွန်တော်ရဲ့အခက်အခဲဆုံးအချိန်တွေမှာပြသခဲ့တဲ့အားပေးထောက်ခံမှုတွေအတွက်ပေါ့ဒါကျွန်တော်တဘွားလုံးယူဆောင်သွားမယ့်အရာပါပဲလေဘာလုံးချေဝဲများစုဟာသူတို့ကိုသူတို့အတင်းထက်ပိုကြီးကျယ်လို့ထင်တတ်ကြပါတယ်ဒါမဲ့ဆာလာရဲ့ဒီစာကြောင်းမှာတော့လွန်ကဲလာတဲ့နှိမ့်ချမှုနဲ့အသိမှတ်ပြုမှုကိုတွေ့ရပါတယ်သူဂိုးပေါင်းပြောင်းနေတဲ့အချိန်နဲ့ပနတီလွဲချော်တဲ့အချိန်တွေမှာတော့တက်ကွတ်စင်မင်ကြီးကနေမိုးဆာလာဆိုတဲ့ချင်းတန်တွေဟာဘယ်တော့မှရက်တက်မသွားခဲ့ပါဘူးပရိသတ်တွေကသူ့ကိုစေယုတ်တရုတ်လိုမဆက်ဆက်မဲအမားလုံးတက်တဲ့လူသားတယောက်ဖြစ်နားလည်ပေးခဲ့ကြပါတယ်။အဲလိုချွင်းချက်မရှိချစ်တဲ့အချစ်ကိုရရှိခဲ့တဲ့အတွက်ဒီအမတ်တရားတွေကိုစူပလာတွေထက်ပုံမြန်လို့စွာသူတည်ဆုံးသွားတဲ့အထိရင်မက်ထဲမှာသိမ်းဆည်းသွားမယ်လို့ကတိပေးလိုက်တာဖြစ်ပါတယ်။ဒီကလပ်ဟာကျွန်တော်ရဲ့အနေမိသားစုအဖြစ်အမြဲတမ်းရှိနေမှာပါ။ရရတိုင်းအတွက်ကျေးဇူးတင်ပါတယ်။ခင်ဗျားတို့အားလုံးကြောင့် I will never walk alone ပါလို့ဆာလာကညီကုန်းချုပ်ပြောထားပါတယ်။လေဘောင်းတင်းရဲ့ကဘာကျော်သချင်းဖြစ်တဲ့ You will never walk aloneမင်းဘယ်တော့မှအထီးကျန်စွာရှောက်လန်းရမှာမဟုတ်ဘူးဆိုတဲ့စကားစုကိုဆာလာဟာ I will never walk alone ကျွန်တော်ဘယ်တော့မှအထီးကျန်မှာမဟုတ်ပါဘူးဆိုပြီးအာရင်ဖြစ်အသက်သွင်းပြောင်းလဲပြလိုက်တာပါဆာလာဟာ FA ကွင်းကြီးတွေကနေကိုခန္ဓာရထွက်ခွာသွားတော့မယ်ဆိုတာကိုသိပါတယ်အရှိတဲ့ဘိုင်းကိုပဲသွားတခြားဥရောပအမေကိုပဲရောက်ပရိသတ်တောင်းချီရဲ့အားပေးတန်တွေကိုသူတိုက်ရိုက်ကြားတော့မှာမဟုတ်ပါဘူးဒါပေမဲ့သူဘယ်ကိုပဲရောက်ဘယ်လောက်ပဲမှောင်မိုက်တဲ့အချိန်တွေရင်ဆိုင်နေရပါစေတော်တော်မှပိုင်ဆိုင်ခဲ့တဲ့ဒီမိသားစုဒီမိသားတရားတွေဟာသူ့ရဲ့ကြောဘက်မှာမမြင်ရတဲ့တောင်ပန်တစ်စုံလုံးအမြဲတမ်းကာကွယ်ပေးထားမယ်ဆိုတာကိုသူအကျွမ်းမဲ့ယုံကြည်သွားတာပါငါလေဘောက်ကနေထွက်ခွာသွားပေမဲ့လေဘောက်ဆိုတာကြီးကတော့ငါရင်ဘက်ထဲကနေဘယ်တော့မှထွက်သွားမှာမဟုတ်ဘူးလို့ကဘာတိကြီးညာလိုက်တာပဲဖြစ်ကြောင်းပါအစောကြီးကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ